ပထမအဦးဆုံးအိမ်ကားနေဖို့ပတ်စံလို့တော့တက်တက်ကနေပေးတာဟိုမင်းသမီးနားကတ်ချင်တဲ့လူတွေရှိတယ်လေဆိုတော့ဟိုဘာဖြစ်လို့ရှိရင်မိတ်ဆက်ပေးပါလားတော့ဘာညာတော့ပေါ့နော်ဟိုဘိုးတွေလာပေးသူကလက်ဆောင်တွေပေးမင်းသမီးနဲ့မိတ်ဆက်ပေးပါဆိုအဲ့မဘိုးလည်းမယူလက်ဆောင်လည်းမယူငါမင်းသမီးနဲ့လာမိတ်မဆက်ခိုင်းတာငါမလို့ချင်မိုင်းလည်းသူ့အတိုင်းတာတစ်ခုထိတတ်နိုင်တဲ့လောက်တော့ကိုစားညံစားရှိလာသူ့ဟိုကူညီခဲ့တယ်စောင့်ရှောက်ခဲ့တယ်ပေါ့နော်မိတ်ကလည်းနဲ့ငါတောင်းကျန်တဲ့ဟုတ်စားငါနဲ့ဘာမှမဆိုင်ဘူးဆိုပြီးတော့အဲ့လိုမျိုးဟိုဘလို့ခေါင်းဒီဇိုင်းစံတန်နေခဲ့တာမျိုးမရှိဘူးအဲ့တော့ထက်ထက်ကမန္တလေးရောက်နေတာဆိုတော့မကြီးကမန္တလေးကိုသရိုးသမီးလိမ့်ဖို့ပေါ့နော်သရိုးသမီးလိမ့်ဖို့သွားတာပေါ့သွားတဲ့အခါကျတော့မကြီးတဲ့ဟိုကိုကဟိုဟာပေါ့လန်ခီမှာတင်လိုက်တာပေါ့နော်လန်မန္တလေးသွားနေတယ်ဆိုတင်လိုက်တာကိုသူကမြင်ပြီးတော့မှမကြီးမန္တလေးရောက်နေလားတဲ့သမီးလာကြတော့ကျင်လို့တဲ့ဆိုတော့အေးပေါ့ကိုကလည်းဟိုရောက်တဲ့အချိန်အတွင်းမှာသွားကျင်တဲ့နေရာတွေလျှောက်သွားတော့မိုးတွေချုပ်နေပြီချုပ်နေဆိုတော့သမီးရဲ့လို့မိုးချုပ်နေပြီလို့မလာနဲ့တော့လို့နောက်ရက်မှပဲလာတော့မဟုတ်တဲ့မိုးချုပ်လဲလာမယ်တဲ့သမီးတဲ့ကြော့ကျင်လာတဲ့ကြာပြီဆိုပြီးတော့အဲ့နဲ့အတင်းပေါ်မှာတဲတဲ့ဟိုတယ်ထိလိုက်လိုက်ကြော့တာပေါ့သူ့လိမ့်ပြီးစဉ်ကာလာကမိုင်းသူ့ပေါ်မှာဟိုအမေတယောက်လို့အမတယောက်လို့မိုင်းစောင့်ရှောက်ခဲ့တယ်ပြီးလို့ရှိရင်မိသားစုပုံစံမျိုးဟိုငါပတ်စံယူထားတယ်ငါမိတ်ကက်ဆရာပဲမိတ်ကက်လိမ့်နဲ့ငါတောင်းကျန်တဲ့ဟုတ်စားငါနဲ့ဘာမှမဆိုင်ဘူးဆိုပြီးတော့အဲ့လိုမျိုးဟိုဘလို့ခေါင်းဒီဇိုင်းစံတန်နေခဲ့တာမျိုးမရှိဘူးဟိုသူ့ပုံမှန်မိုင်းတက်နိုင်တဲ့လောက်စောင့်ရှောက်တယ်ပြီးလို့ရှိရင်သူ့နဲ့ပတ်သက်တဲ့သူ့အလုံးနဲ့ပတ်သက်တာမှန်သမျှမိုင်းအားလုံးခြေဆကောင်းဆုံးမိုင်းလုပ်ပေးတယ်ပြီးလို့ရှိရင်သူ့ရိုက်ခဲ့တဲ့ကြော်ညာတော်တော်များများမှာသူ့ရဲ့အဝတ်အစားမိုင်းစီစဉ်တာမိုင်းဆင်ပေးခဲ့တာပေါ့နော်ဆိုတော့ဘလို့ပဲဖြစ်ဖြစ်ဟိုတဦးကစေတနာတဦးကမြတ်တာပေါ့ဟိုမိုင်းဟိုပထမအဦးဆုံးအိမ်ကားနေဖို့ပတ်စံလို့တော့တက်တက်ကနေပြေးတာတက်တက်ကနေပြေးတာဟိုကြောင်ကြောင်ကရတဲ့ပတ်စံလေးတွေသူကစုပေးတာမာကြီးလည်းပတ်စံမထုံနဲ့တဲ့ဒီပတ်စံလေးတွေထက်သိမ့်ပေးထားမယ်တဲ့ဆိုသိမ့်ပေးထားသိမ့်ပေးထားတဲ့အခါမှာမာကြီးအိမ်ကားနေမယ်လဲဆိုတော့သူကမာကြီးကြောင်ကြောင်ကရတဲ့ပတ်စံနဲနေရပေါ့လူနေသေးတာလူနေသေးတဲ့အခါကျသူကသူ့အိတ်ထဲသူပတ်စံထက်ဆိုင်ပြီးတော့မာကြီးအိမ်ကားဘုပတ်စံဆိုင်ပြီးတာအဲ့ပေါ်ကိုပေါ်အဲ့လိုမျိုးကိုပေါ်ကောင်းခဲ့တာပေါ့နော်ဆိုတော့မိုင်းလည်းသူ့အတိုင်းတာတစ်ခုထိတက်နိုင်တဲ့လောက်တော့ကိုစောင်းညံစားရှိလာသူ့ဟိုကူညီခဲ့တယ်စောင့်ရှောက်ခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒါတူဝစင်နာတူဝမြတ်တာပေါ့ဆိုတော့အပြန်လှန်ပါပဲဒါဟုတ်အဲ့ကကငွေကြီးနဲ့တွက်လို့ရှင်တော့အခုပြောရတော့ရည်စရာပေါ့နော်လွန်ခဲ့တော့အနှစ်20အစိတ်လောက်ကဆိုတော့လေသူ့ရဲ့စမိတ်လေးတွေပါလေအဲ့ဒါသူ့လုံးဝသူအဲ့ဟာအမြဲပဲထားတာနော်အဲ့ဒါလေးကလည်း treatment လေးဖြစ်ခဲ့ဟုတ်တယ်အထက်ထက်မိုးစပင်ထက်ထက်မိုးစပင်ဆိုပြီးတော့နာမည်ကြီးရပါတော့ဟို French လေးသူညှက်ထားပါတော့တခါလေကြားလို့ရှိရင်လည်းသူ့ဘာသူလည်းညှက်တယ်ကိုယ်တခါလေမာကြီးကလည်းစပင်ညှက်တတ်တယ်ဆိုတော့ကိုယ့်ဘာကိုညှက်ပေးတဲ့အခါမျိုးလည်းရှိတယ်ဆိုတော့အရင်တော့ကတော့မာကြီးစလိန်တော့ကတော့ဟိုအိုက်ခက်ကအိုက်ရှက်တို့အပြားတွေခင်ရန်တွေပိုင်းအောင်တွေထည့်တဲ့ခစ်ပေါ့အဲ့ချိန်မှာမာကြီးသူ့ရဲ့မျက်ခုံးမွေးသူ့အဲ့တောင်ဆိုလက်မလောက်ရှိတယ်မျက်ခုံးမွေးကြီးဆွဲတာအဲ့ချိန်မှာမာကြီးအဲ့မျက်ခုံးမွေးကိုရိတ်လိုက်ပုံလေးဖော်ပြလိုက်ပြီးတော့မှအိုက်ရှက်တို့ဆိုလည်းအညိုပေါ့အညိုလေးချေပြီးတော့သူ့ရုပ်ကိုပြောင်းသွားအောင်ပေါ့နော်အရင်မြင်နေကြပုံနဲ့မတူအောင်ပြောင်းသွားအောင်မိုင်းလုပ်ပေးခဲ့တာပေါ့နော်အမတ်တရဖြစ်ဆုံးကြောညာဆိုလို့ရှိရင်မိုင်းတို့ကိုကြီးယူဆုံးကိုကြီးယူဆုံးဆိုလို့ရှိရင်မိုင်းရဲ့ပထမအုပ်ဆုံးဘန်ကောက်ခီးစင်မိုင်းဘန်ကောက်မရောက်ဘူးအဲ့ချိန်မှာတွက်ခေါ်သွားအဲ့ကြောညာရိုက်မယ်ဆိုတော့ကိုကြီးယူဆုံးရိုက်မယ်လဲဆိုတော့အင်းနဲ့ဟိုအားနဲ့ဟိုခစ်ဟိုမိုင်းကျွန်မမိတ်ကက်ဆရာကိုခေါ်သွားမယ်တဲ့ခေါ်သွားမယ်ဆိုတဲ့အခါကျတော့အားနဲ့မရဘူးတဲ့ဟိုတခြားကုန်ကြစိတ်များတယ်ပေါ့မခေါ်ဘူးပေါ့ဆိုတော့အဲ့ချိန်မှာသူကမရဘူးတဲ့ကျွန်မမိတ်ကက်ဆရာမပိုင်ကျွန်မမရိုက်ဘူးတဲ့ဆိုတော့ကျွန်မမျက်နှာရယ်လှအောင်သူပဲလိမ့်ပေးတာတဲ့ဆိုတော့ဘန်ကောက်ကိုသူရအောင်ခေါင်းမာပြီးခေါ်တာအဲ့ရနောက်မှာနောက် Suzuki မော်တော်ဆိုင်ငယ်ကြောင်ညာရိုက်တော့ဂျပန်ကိုခေါ်တယ်ခေါ်တဲ့အချိန်မှာအားလုံး ready look ဖြစ်တာပြီးသားတကယ်တမ်းလည်းကြာရောသွားမယ့်ရက်နဲ့ကလည်းကတ်ကောအဲ့စီစဉ်တဲ့လူတွေကဗီဇာမရလို့ဆိုမကြီးကိုထားခဲ့လိုက်တမင်ပေါ့ထားခဲ့လိုက်တာပေါ့အဲ့ချိန်မှာသူတယောက်တည်းထွက်သွားအဲ့လိုမျိုးတော့ရှိတယ်ထက်ထက်ကလေးသူကဟိုမျက်လုံးလေးကသူကတိုင်းရင်သူဖြစ်တဲ့အတွက်မျက်လုံးလေးကအေးအေးကလေးပေါ့ဒါပေမဲ့အဲ့သူမျက်လုံးအေးအေးကလေးရဲ့အောက်မှာသူမျက်လုံးလေးမျက်စံလေးကတောက်ပြီးတော့ကြည်နေတာလေအဲ့ဒါလေးသူကထူကြချက်ပေါ့ပြီးလို့ရှိရင်သူနှက်ခမ်းလေးကချစ်စရာလေးလေနော်အာပြီးတော့မျက်နှာလေးကဖောင်းဖောင်းလုံးလုံးလေးဆိုတော့ဒါအကူကာလာသားတွေကြိုက်တဲ့ရုပ်မျိုးပေါ့နော်ပြီးတော့သပင်းရှိရှိလေးနဲ့ဆိုတော့ဟိုရုပ်ကလေးကချစ်ချင်စရာလေးဖြစ်နေတာပေါ့နော်ဟိုအမှန်တကယ်တော့မကြီးကမိတ်ကပ်ပံ့ပိုးမှုထက်ကိုသူ့ရဲ့ပင်ကိုကချစ်ဖို့ကောင်းတာပေါ့နော်တစ်သက်ကမိသားစုထဲမှာအငယ်ပေါ့အငယ်ဆုံးဆိုတော့
နည်းနည်းလေးစိုးချင်နှဲ့ချင်တဲ့စိတ်ကလေးရှိတယ်ဆိုတော့ဟိုတခုခုဆိုလို့ရှိရင်သူအဲစိုးချင်နှဲ့ချင်တာပေါ့အဲ့ချိန်မှာကိုကထိန်ရကိုကသူ့ရဲ့ကြီးတဲ့လူဆိုတော့ထိန်ရတာပေါ့ထိန်ရတော့တမိတူလိုမလုံးနဲ့ဟိုလိုဖြစ်တယ်ပေါ့တခါလေးကြာလို့ရှိရင်လေဟိုမင်းသမီးနာကတ်ချင်တဲ့လူတွေရှိတယ်လေဆိုတော့ဟိုဘာဖြစ်လို့ရှိရင်မိတ်ဆက်ပေးပါလားတော့ဘာညာတော့ပေါ့နော်အဲ့လိုဆိုလို့ရှိရင်ကိုကလေမမမမပဲလုံးဝမရအခုမုတ်ဘိုးတွေလာပြီးသူကလက်ဆောင်တွေပေးမင်းသမီးနဲ့မိတ်ဆက်ပေးပါဆိုအဲ့မုတ်ဘိုးလည်းမယူလက်ဆောင်လည်းမယူငါမင်းသမီးနဲ့လာမိတ်မဆက်ခိုင်းတာငါမလို့ချင်းဟိုမရတော့ဒါရှင်းရှင်းပဲကိုသူ့မိတ်ကက်လင်းလို့ကြော်ညာတစ်ခုဆိုလို့ရှိရင်အဲ့ကြော်ညာဆိုရင်1500ရတယ်ရုပ်ရှင်တကားဆို1500ရတယ်ကြော်ညာကတော့တစ်ရက်ထဲရိုက်ပြီးတော့1500ရတာပေါ့ဟိုကတော့ဟိုရုပ်ရှင်တကားလုံးဆိုတော့တစ်ပတ်10ရက်ရိုက်မှ1500ရတာပေါ့အဲ့ပတ်စံကိုမှအိမ်မက်တယ်ဒါပေမဲ့ဒီဟိုလက်ဆောင်ပနာဟိုရည်ရချက်တစ်ခုနဲ့လာပြီးတဲ့ပတ်စံတော့မှအိမ်မလို့ချင်းဒါရှင်းရှင်းပြောတာဟိုဆိုတော့ကိုမင်းသမီးကိုလည်းကိုကြောင့်တိုက်ခတ်မကြစေရအောင်ကိုမင်းသမီးထိခိုက်မယ်လို့ဘာလုံးဝမလုပ်ပါအဲ့လိုမျိုးပေါ့အာ तू ကမိုင်းနဲ့လက်တွဲလာပါ तू အောင်မြင်တဲ့တလျှောက်လုံးပေါ့ဟိုမိုင်းတော်တော်ကြာကြာ तू နဲ့လက်တွဲတယ်ပြီးတော့မိုင်းကြမ်းမိုင်းချို့ရင်တော့ပေါ့နော်မိုင်းအဲ့တုန်းကခောက်ယောဂဖြစ်တော့ခြေတွေလက်တွေရအောင်ပြီးတော့လက်မလျှောက်နိုင်ဆိုတော့မထနိုင်တဲ့အချိန်မှာ तू တော့မလိုက်နိုင်ပေါ့မလိုက်နိုင်တော့မိုင်းတငယ်ချင်းတွေတယောက်ပြီးတယောက်ပေါ့နော်ဟိုဆက်ပြီးတော့တယောက်နဲ့မှအဆင်မပြေဟိုလူနဲ့လည်းအဆင်မပြေဒီလူနဲ့လည်းအဆင်မပြေဘာလို့အဆင်မပြေလဲဆိုတော့မိုင်းကသူ့အထာကိုသိတယ်ပြီးတော့ तू ဘာလို့ကျင်လဲဘာဖြစ်ချင်လဲဆိုတော့မိုင်းကသိတယ်ဟိုနှစ်ခုတစ်စိတ်လို့ဖြစ်နေတာတခုခုဆိုရင်မိုင်းတခုခု sense တခုရလို့သူ့ကိုကြည့်လိုက်တော့မိုင်းကိုကြည့်ပြီးပြီဆိုတော့မိုင်းစိတ်ထဲမှာဘာဖြစ်နေလဲဆိုတော့ तू သိတယ်သူ့စိတ်ထဲမှာဘာဖြစ်နေလဲဆိုတော့မိုင်းသိတယ်ဆိုတော့ဟိုတယောက်နဲ့တယောက်အပေးယူလဲမျှတယ်ဆိုတော့ဘာပဲဖြစ်ကိုလိုမျိုးလူမျိုး तू နောက်တစ်ယောက်လိုချင်ပြီမဲ့ तू မရအောင်လေအဲ့ခါကျတော့စိတ်ထဲမှာကျတော့တယောက်ပြောင်းလိုက်တယောက်ပြောင်းလိုက်အဲ့လိုဖြစ်နေနောက်ပြီးဆုံး anti point ပေါ့နော် anti point နဲ့ तू အဆင်ပြေသွားပါပေါ့နော်ဟုတ်ဟောပေါ့ဒါပဋ္ဌာန်းဆက်ပဲပြောမှာပါသမီးရေဟိုဘယ်လိုပဲဖြစ်ဖြစ်ဟိုထူးမွန်ဆိုလို့ရှင်လဲမင်းသမီးစလုပ်တဲ့အချိန်မှာတခြားမိတ်ကတ်ဆရာတွေလိမ့်နေမိုင်းလိမ့်နေတဲ့အချိန်မှာသူအောင်မြင်သွားအရန်အောင်မြင်သွားတယ်အဲ့ဒါတစ်ခုပေါ့နော်ဒါတသက်သေးတယ်ပေါ့လေနောက်မြို့သနာထွန်းဆိုလဲသူပထမဟိုကလေးမမွေးခင်တော့သူရိုက်တယ်ပြီးတော့မှကလေးမွေးပြီးတော့မှပြန်ရိုက်တဲ့အချိန်မှာမိုင်းစလိမ့်နေစလိမ့်နေတဲ့အချိန်မှာမိုင်းကသပင်လဲလုံနိုင်တယ်ဟိုမိတ်ကတ်လဲလိမ့်နိုင်တယ်ဆိုတော့သူရဲ့ fashion တွေရောပြီးတော့ fashion မိုင်းနဲ့မကြီးကတက်တလောက်မှတ်တလောက်သူ့ကိုစင်နေဆိုတော့အဝတ်စား makeup ကောသပင်ရောမကြီးက perfect ဖြစ်အောင်သူ့ကိုကူညီပေးတဲ့အတွက်သူလည်းအဲ့ချိန်မှာနာမည်ကြီးသွားတာပဲဆိုတော့ပြီးတော့မှအဲ့ဟိုမြို့တနာတော်လိမ့်ပြီးတော့မှထက်တယ်မဟုတ်ပေါ့ထက်တယ်မဟုတ်ပြီးတော့မှဥပွဲပေါ့နော်အဲ့လိုမျိုးအစင်စင်ပေါ့သွားတဲ့ခါကျတော့ကိုလိမ့်လိုက်တဲ့မင်းသမီးတိုင်းကတော့ဟိုသူနဲ့ကိုနဲ့ကန့်ဆက်တာပေါ့လေဒါသူတို့ချောမောလှပလို့သူတို့ပြိတ္တချစ်ခင်တဲ့အပိုင်းလည်းအများကြီးပါတာပေါ့မိုင်းနဲ့ကြတော့လည်းကန်ဆက်တော့နှစ်ယောက်ကန်ဆက်တော့မင်းသမီးအောင်မြင်တာနဲ့အများရေမြင့်တော့မိုင်းလည်းကြားတင့်လာတာပေါ့နော်အမှုပညာလှူရှောင်းပေါ့မိုင်းကိုရုပ်ရှင်ရိုက်တာပေါ့နော်ရုပ်ရှင်ရိုက်ဖို့ငှားထားပါတယ် Red Hat Entertainment နေပြီးတော့ရုပ်ရှင်ကားကြီးတကားရိုက်ဖို့ပေါ့မိုင်းကိုဇလန်းအမိုက်ဆက်ပေါ့မိုင်းအဓိက main ပေါ့အဲ့ဆက်မှာဟိုတရုပ်ဆောင်မှုငှားထားပါတယ်ဇညွန်ကလည်းရေးထားပြီဒါပေမဲ့တချို့နေရာလေးတွေပေါ့နော် producer ကနေပြီးတော့သူမကြိုက်တဲ့အတွက်ပေါ့သူနည်းနည်းလေးပြန်ပြင်ချင်နေတဲ့ပေါ့ဟိုဘယ်တော့ရိုက်ဖြစ်မယ်တော့မသိသေးဇညွန်လေးတော့ပြင်နေပါဟုတ်မိုင်းမလေး fan နေ3ဘွဲ့လောက်ရှိရဲ့တိလာအဲ့3ဘွဲ့လောက်ကလေမိုင်းဆန်းရဲ့ပူတူတူလေးများတော့မိုင်းဆန်းရဲ့အသေးနှလုံးများတော့အဲ့လိုမျိုးအဖွဲတွေရှိရဲ့ဟိုသူတို့ကလေမိုင်းငိုရင်လိုက်ငိုကြတယ်မိုင်းပျော်ရင်လိုက်ပျော်ကြတယ်မိုင်းကိုဟိုဒုက္ခပေးတယ်ဟိုတခုခုဝုံးပြီဆိုရင်သူတို့ကပြန်ပြီးဝုံးကြတယ်အဲ့လိုမျိုးပေါ့နော်ဟိုအဲ့ဒါကလေဟိုဘလူကပတ်စံပေးယူလို့မရဘူးတွေ့လားဟိုသူတို့ကကိုယ့်ကိုချစ်တဲ့စိတ်တစ်ခုနဲ့ပဲအားလုံးကိုလှုပ်ပေးနေတာဆိုတော့လေတကယ်ကိုလှက်လှက်လည်လည်ကျေးဇူးတင်ပါတယ်လို့ဘာဖြစ်ဖြစ်ဟိုမိုင်းကြီးဆိုလို့ရှိရင်လေဟိုအပြင်ဟိုခရီးတွေထွက်တဲ့အခါမှာပူတိရတာပေါ့နော်အပြင် public ကဟိုအရွယ်သုံးပါမရွေယောက်ျားကလေးမိန်းကလေးမရွေပေါ့ချစ်ကြတယ်အဲ့ဒါတခေါ်တော့မိုင်းရဲ့ကုသိုလ်ကံပေါ့နော်ဆိုတော့ဘာဖြစ်ဖြစ်ချစ်ခင်ပေးကြတဲ့ပေါ့နော်မေတ္တာထားပေးကြတဲ့သူများအားလုံးကိုကျေးဇူးတင်ပါတယ်လို့အားလုံးစိတ်ချမ်းသာကိုကျမ်းမာကြပါစေလို့အဲဆုတောင်းပေးပါတယ်ကျေးဇူးတင်ပါတယ်